ညီမတို့ဆိုင်ကတော့ကျွန်တော်ရဲ့ bar step ဖြစ်ပါတယ်ညီမတို့ဆိုင်မှာအဓိကရောင်းရတာကတော့ signature flavor beer ရှိမယ်ကော်တေးလည်းရှိမယ်ပေါ့နော် flavor beer ကတော့ညီမတို့ဆိုင်မှာထုတ်တာ15မျိုးရှိရပေါ့နော်level 1ထဲမှာဆိုလို့ရှိရင် passion sun level 2ထဲမှာဆိုရင် amber brew level 3ထဲမှာဆိုလို့ရှိရင် triple iceland level 4မှာဆိုရင်တော့ violet empire ဆိုပြီးတော့အတောက်များကြရရှင်level 1 2 3မှာဆိုလို့ရှိရင်ကျတော့ညီမတို့က honey gap beer နဲ့ဆက်ပြီးတော့ level 4မှာဆိုရင်တော့ abc နဲ့ဆက်ပေးရရှင်ဟုတ်စားရဆိုရင်တော့ညီမတို့ဆိုင်မှာ signature အနေနဲ့ကသုံးလက်သားပေါင်း jam sign တို့အာလူလုံးကြော်တို့အဲ့လိုမျိုးလေးရှိရယ်စိတ်မချင်တော်ကားဒီတောင်တို့လည်းရှိရယ်ပေါ့ရတာလေးကချင်းချင်းဆက်ဆက်လေးနဲ့အရန်ကိုဆက်လို့ကောင်းတယ်ပေါ့နော်စားတောက်စရာလေးတွေအပြင်ဒီမှာအခြားအကင်လေးတွေလည်းရနိုင်ပါသေးတယ်ငါးချိုပေါင်းလေးမှာဆိုရင်ကြာညီမတို့ကကားကရက်ငါးကိုအယိုးလွတ်ပေါင်းပေးထားပြီးတော့ဘဲငံပြားကြီးလေးပေါ်ကနေလောင်းပေးထားရဲစားရတာစိတ်စိမ်လေးနဲ့ဘဲငံပြားကြီးနဲ့လေးမွမွေးလေးရတယ်ပေါ့ဆိုင်မှာဆိုလို့ရှိရင်တော့ aircon ခန်းနဲ့လည်းရှိတယ်အပြင်နေရာလေးလည်းရှိရချင်းဟုတ်အပြင်မှာထိုင်လို့ရှိရင်တော့ ambulance လေးနဲ့အဲ့လိုမျိုးထိုင်လို့ရတယ်ဆိုင်ကမနက်7:00နာရီကနေည10:00နာရီထိဖွင့်ပါတယ်ရှင်ဆိုင်လိပ်စာလေးကတော့88လမ်းကျွဲဆယ်က9လမ်းတောက်မှာပဲဖြစ်ပါတယ်ရှင်စေဝိုင်းရဲ့ဘာကိုလာရောက်သုံးဆောင်မှုဖိတ်ခေါ်ပါတယ်အကောင်းဆုံးဝန်ဆောင်မှုတွေပေးနိုင်အောင်လို့လည်းကြိုးစားနေပါတယ်